Thank you.
เชิญคุณหมอนะอีกนี้ตั้งแต่นานเราเนี่ยจะท่องมาอย่างชาวเสือคุณคอมเมนต์ก็สามารถไปเรียนท่องตรงอย่างชื่อเสือชาวคุณเนี่ยไปสามมงการที่จังหวัดเนี่ยคุณเนี่ยจะท่องและแสดงคุณเนี่ยหน่วยมาละเสือคนเนี่ยจะนิ่งเงียบเลยเนี่ยเฉยทามาวันแรกๆเนี่ยก็พอเด็กไรเอเล็กดีทามาไหนสิ่งเจ้ามาทุกโลกอ่ะก็တဏိယာဝိပဿနာတရားစခန်းကိုတရားဟူဓမ္မဌာနပုဒ်တော်အဖြစ်တော်ခန့်ဆိုင်၏မာဇင်ရှင်တို့ဝိနည်းပုဒ်တော်တရားအတူဖြစ်ပါဗျာမြတ်တော်လေးတို့ဒီပန်းပြီးတော့မှရုပ်တန်းထားပါလေရှင်ဗျာသူဖြစ်ပါလေဒီကနေ့ဆက်ရှင်မတော်ရဆရာတော်ဘုရားဟောကြားရှင်ပြေးမယ်တတိယတရားစခန်းပထမအခြေအနေမောဒတာတုံးကျင်လူစုကျွန်တော်ပြီးစတင်ကြံပို့ပြNamo Tathagata Arahato Sammasambuddhassa.
ယခုတရားဆိုင်နေတရားထုတ်ပြီဆိုတာလည်းတော့နောက်ဆုံးခိုင်းနေဖြစ်သွားပြီ။ဒါဖြင့်ယောဂီတို့တရားဆိုင်နေတရားထုတ်တယ်ဆိုတော့ဒီခိုင်းနေလုပ်ငန်းကိုမလုပ်ခင်လုပ်စီရရင်ရှိဘူး။ဘာဖြစ်လို့လဲဆိုတော့အဲ့ဒီလုပ်စီရတယ်ကိုမလုပ်ရင်ယောဂီတို့တရားထိုင်လို့ရမှာတရားထိုင်လို့စိတ်မဖြောင့်ဘူးစိတ်ကဟောတွေးဒီတွေးဟောရောက်ဒီရောက်ဆိုရင်ဒီခန္ဓာချင်းတော့သဘောတရားသဘာဝတရားတို့ကိုယုတ်ကြည့်တော့မမြင်နိုင်ဘူးမတွေ့နိုင်ဘူးဒါကြောင့်ယုတ်ကြည့်တော့ဘာလို့တည်းဆိုတော့ရှိဘူးဆိုတော့တရားလုံးလုံးတရားလုံးကိုလုံးမဲ့ဒီစိတ်ကလေးတန့်ရှင်းနေဖို့ကြည်လင်နေဖို့လိုတယ်တရားထောက်ရင်လည်းကြည်လင်လာလေအာမထောက်ခင်ကလေးကလည်းရှင်းသိညာကိုရှင်းထားရတယ်။ဒါဆိုရင်ယခုယောဂီတို့ရဲ့ကိုယ့်ရဲ့စိတ်ကလေးကိုယ့်ရဲ့ခန္ဓာကိုယ်ကြီးကိုကြည်လိုက်။ဘာ problem ရှိတယ်။ဘာပြဿနာရှိတယ်။ဘယ်အရာပေါ်မှာစိတ်ကလေးများဆွေးကနေတယ်။ယခုတရားကိုတဏှာကြီးတော့နိုင်ဝတ်တော့အာယုံမပြုတ်နိုင်တော့အောင်လို့ဘာဒီမြာဆွေးကနေတည်းလို့ကိုယ့်ကိုယ်ကိုကြည့်အထွေလို့မရှိဘူးဆိုရင်တော့တရားအားထုတ်လို့ရတယ်အနေနဲ့ပပဆွေးကနေရင်ဆိုရင်တော့အဲ့ဒါကိုခန္ဓာလေးကိုဘေးကိုထိထားရမယ်လုံးဝမေပြနိုင်ဖို့ခရင်ရင်လေခန္ဓာလေးတို့ဘေးကိုထိတာ။ဒါဖြင့်ယုတ်ကြည့်တော့ဘာတွေရှိနိုင်မလဲအကြောင်းအရာတစ်ခုခုကြောင်းအကြောင်းအရာတစ်ခုခုကြောင်းလောခြင်းလွန်းတဲ့စိတ်အကြောင်းအရာတစ်ခုခုကြောင်းမကြည်မလန့်ဖြစ်နေတဲ့စိတ်ဒီနှစ်မျိုးပဲရှိနေတယ်အဓိကဇာလုံးပြောရင်တော့လောဘတော့မဟုတ်ဒေါသတော့မောဟကတော့ထားတယ်မျိုးအရာတစ်ခုခုကိုလိုချင်လွန်းတဲ့စိတ်ကြောင့်ယခုလိုစိတ်ကတရားထိုင်ဖို့မဖြောင့်နိုင်ဘူးအဲ့ဒီစိတ်ကလေးခဏခဏဝန်းနေဓမ္မမဟုတ်ဒုသဆိုတဲ့စိတ်ရဲ့အလိုမကျမှုကြောင့်အလိုမကျဘူးလိုခြင်းတလုံးမဖြစ်ဘူးပေါ့။ဘဝဓာတ်မျိုးဖြစ်စေခြင်းနဲ့အဲ့ဒါမျိုးမဖြစ်ဘူးဒါကအလိုမကျလို့ခေါ်တယ်။ဘဝကိုရမ်းခြင်းနဲ့ဒါပေမဲ့အဲ့ဒါကိုမရဘူးအဲ့ဒါဒီအလိုမကျတဲ့ဒုသဖြစ်သွားတာ။လောဘကလည်းဒုသပြန်ဖြစ်တဲ့သဘောဒါဆိုရင်ယုတ်ကြည့်တော့စိတ်ရဲ့အလိုမကျဘူးလောဘကြောင့်လေစိတ်အလိုမကျဘူးဒေါသကြောင့်လေစိတ်အလိုမကျဘူးစိတ်အလိုမကျဘူးယုတ်ကြည့်တော့ဖြစ်နေတယ်ယုတ်ကြည့်တော့ဖြစ်နေတဲ့ပြဿနာအလုံးကအကျဉ်းချုပ်လိုက်စိတ်အလိုမကျဘူးပဲအဲ့ဒါကိုဓမ္မစက္ကဘဝတ္တသုတ်တော်ထင်မှာဘုရားရှင်ကပိယေဝိပါယောဒုက္ခအပိယေသံဃာယောဒုက္ခလိုခြင်းတမယရတာဘောမလိုခြင်းအရဟဒုက္ခပဲစိတ်အလိုမကျဘူးတကယ်တော့ယောဂီတော်အကြီးစိတ်အလိုမကျဘူးကိုဖြင်းဖြောင်းဖို့အတွက်အခုညီလန်းနေနေပြီအဲ့ဒီအလိုယခုအလိုမကျတဲ့စိတ်ကလေးပေါ့အဲ့ဒါနဲ့ယုံပြီးတော့တိုက်ခိုက်နေရတယ်အဲ့ဒီအလိုမကျတဲ့စိတ်ကိုဟုတ်တယ်မှန်တယ်ဒါကဘလို့ဖြစ်တဲ့နဲ့ဘလို့မဖြစ်တဲ့ဘူးလို့တစ်ဖက်ကထောက်ခံပြီးတော့ဒါကြီးကဝေးမြူနေတယ်ကျန်ကလေးနဲ့ကလေးဒီကောင်ကဝေးမြူနေတယ်လို့ယုံပြီးတော့အဲ့ဒီအလိုမကျတဲ့စိတ်ကိုယုံပြီးတော့ဟောတိုင်းကဝေးမြူနေတာဘလို့ဝေးမြူနေတာလို့အဲ့ဒီအလိုမကျတဲ့စိတ်ကိုကြီးထွားလာအောင်လို့ထောက်ခံပေးနေတယ်ဟုတ်ပြီဘလို့ဖြစ်တဲ့နေဘလို့မဖြစ်တဲ့ဘူးဆိုပြီးတော့အမြဲတမ်းထောက်ခံနေတယ်အဲ့ဒါကိုဘာလို့ခေါ်လဲဆိုတော့အတ္တ
ကိုယ့်ရဲ့တကယ်တော့ကိုယ့်ရဲ့အတ္တကိုမဖြစ်စည်းပေးနိုင်တော့လို့မကြတာကိုယ့်ရဲ့အတ္တကိုမဖြစ်စည်းပေးနိုင်ဘူးကိုတိချတဲ့ပင်ခြံနဲ့ဘောင်းပေါ်ဝင်ဘူးပေါ့တခြားတစ်ဖက်မှာတော့ပန်းရင်ပန်းနေမယ်ကိုယ့်အတွက်လွေးနေတာကိုတိုင်းတာနိုင်တဲ့ပင်ခြံနဲ့ဘောင်းပေါ်ဝင်လို့ဒါဖြင့်ယောဂီတို့ယောဂီတို့ဟာအဲ့ဒီလိုငွေကလေးကအလိုမကျဟုတ်တယ်ဖြစ်လာလိုက်တာရှင်းလို့ငဲ့လို့ငွေမြူထားတဲ့အလိုမကျမဟုတ်ငွေကလေးကဖြစ်လာလိုက်တဲ့ရခုအရှင်ကြည့်ပဲအကြောင်းအရာကတော့မျိုးစုံပေါ့ငွေငယ်တော့ဆိုမိဘအလိုမကျတာသူဝင်ချင်းတယ်အလိုမကျတာဆရာဆရာမတယ်အလိုမကျတာနေနေကြည့်လာတော့ပတ်ဝန်းကျင်အလိုမကျမှုတွေပုံများလာတယ်ဒါကိုအင်တာဗျူမိသားစုတွေနဲ့ဆိုတော့ဒါတဲ့သမီးတွေအလိုမကျမှုတွေများလာစိုးရိမ်ပေးတာပေါ့ဒါလည်းအလိုမကျမှုတစ်မျိုးပဲစိုးရိမ်နေတယ်ဆိုတာအလိုမကျတာကိုယ့်ရဲ့စိတ်ဆန္ဒအတိုင်းအလိုမကျတာစိုးရိမ်နေတာအလိုကမှန်နေတာမဟုတ်ဘူးစိုးရိမ်တာမှန်လည်းမဟုတ်ဘူးကိုယ့်ရဲ့စိတ်ကိုယ့်ရဲ့သိချားတဲ့အသိဉာဏ်နဲ့ဘောင်းပေါ်ဝင်တာအဲ့ဒါကိုယ့်ရဲ့သားသမီးတွေညအပြင်ကိုထွက်လို့အရှင်တန်လို့အင်ပြန်မရောက်ဘူး။ကိုယ့်ခေတ္တမှာရှင်းတာရေကိုယ်တိုင်ဆိုအင်ပြန်ရောက်ရမယ်လို့သိထားနေတယ်။ဒီခေတ်ကကလေးတွေကြတော့ဘာမှမဖြစ်ဘူးမိုးလင်းသွားတယ်ဘာမှမဖြစ်ဘူးလို့သိထား။ကိုယ်သိထားတဲ့ကိုယ့်ရဲ့ဉာဏ်နဲ့ဘောင်းပေါ်ဝင်တဲ့အခါကျတော့ကိုယ့်ရဲ့သားသမီးကိုစိုးရိမ်။ကိုယ်သိထားတာကမိုးလျှောက်သွားရင်သူများတွေသတ်စားသလိုလိုဘလူးပဲခွန်သွားသလိုလိုထင်နေတာစိတ်ထဲ။အဲ့ဒီတော့ထင်နေတဲ့အတွက်ကြောင့်အလုံးလုံးပူလောင်မှုတွေဖြစ်တယ်။ကိုတိထာရကညဆိုရင်ဘုနိုင်စင်တိုင်းနောက်ပန်းဆိုရင်သဘိုးတွေဒီဘိုးတွေဘိုးတွေတော့ထင်တာ။ကိုရဲ့သားသမီးတွေကအဲ့ဒီတော့မထင်တာတော့သူတို့ကအေးစစ်စစ်ပဲ။ဆိုတော့ယောဂီတို့ကိုရဲ့အသိဉာဏ်ကိုရဲ့ဥဒေါနဲ့တိုင်းတာလိုက်တဲ့အခါကျတော့ဘုံစံမကြမှုပြီးအဲ့ဒါစိုးရိမ်မှုတွေဖြစ်သွားတယ်။ဆိုရင်ဘုံတွေဖြစ်သွားတယ်အဲ့ဒါမျိုးဟာငွေကလေးကယခုရှိသည့်အကြောင်းအရာမျိုးများစွာကိုအကြောင်းပြုလို့ဖြစ်လာလိုက်တဲ့အလိုမကျမ်းဘုံဟာဒီကနေ့ကြည့်ပြီဒီကနေ့ကြည့်ပြီဒါကစောစောရှာလိုက်တာဒေတာကြီးကို collection လုပ်လိုက်တယ်ဒါပြီးဟုတ်ပြီအဲ့ဒါဒီကိုဘယ်လိုဖြောင့်မလဲဘလို့ဖြောင်းမလဲဆိုတော့ဒါခရမ်းနီးပါပဲအရင်ကလေအကြောင်းအရာတစ်ခုခုကြောင်းအလိုမကျမှုတွေဖြစ်ပြီးပြီအဲ့ဒါတွေကိုလေဝင်းညူတဲ့ကလားဝင်းညူပြီးတော့တပတ်တန်စီဆင်ရက်တန်စီတလတ်တန်စီပေါ့ဝင်းညူပြီးတော့နောက်ဆုံးမဝင်းညူတဲ့ကလားလက်တော့ရှာလိုက်အဲ့ဒါကြီးကြောင်းပါတော့အကြောင်းအရာတစ်ခုအလိုမကျမှုကိုဝင်းညူကြည့်လေကျင့်ကြင်ကြင်ဝေးသလိုဝင်းပြူတွေထောက်ခံတယ်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်တော့ဆိုကြာတော့ပြင်းပြင်းတော့နှုတ်ရလိုက်တော့ပြောင်းသွားရုပ်ရောစဉ်းစားကြည့်ဝေးကလေးကအလိုမကျမှုတွေကိုဘလို့ဖြည့်ရှင်းလိုက်တည်းကြာလာတော့ရုပ်ရောဆော့ပိုင်မထမ်းနဲ့ဘလို့ရလိုက်တော့ပြောင်းသွားတချို့အကြောင်းအရာတွေကဒီအကြောင်းအရာကိုဒီ physical နဲ့ဖြည့်ရှင်းလိုက်တော့ပြောင်းသွားတာဟုတ်ဘူးရုပ်ရောဒီစိတ်ကောကဒီမတင်ကောကမခိုင်းနိုင်တော့ဘူးမခိုင်းခြင်းတော့ဘူးကြာတော့လေရိုးလာလွတ်ချလာပြီးပါယခုလည်းပဲယခုဖြစ်နေတဲ့ဘရောပလင်စိတ်ချင်းဆွေးနေတဲ့အဆွေးကလေးတဘူးတမီဘူးဇီဘွားရဲ့အခုယခုတော့ဒါလွင်လွင်ထွေးထွေးမို့လို့ပြောရင်ပုံပုံနွေးနွေးပေါ့မကြာသေးဘူးဆိုတော့သူက supporting လုပ်လို့ကောင်းနေတယ်၊ကြွေးမွေးလို့ကောင်းနေတယ်၊ပြုစုယူရလို့ကောင်းနေတယ်။အဲဒါလည်းပဲယုံကြည်တော့အရှင်တန်ရင်ပြောင်းအရှင်တန်ပြောင်းမဲ့သူတို့ကုသတိကတုတ်ချတယ်ပြီးရော။ဘာဖြစ်လို့အကြိုက်ကြိုက်တာ။ဒီစည်းတခုယုံကြည်တော့ဆိုပါစို့။အဝေးကြီးတင်သွားရမယ်။ပေါ်ဖက်မရောက်ခင်ယုံကြည်တော့ပန်းတန်မရောက်ခင်လည်းနန်းပြေညွှန်ပြထားခဲ့ရမယ်ဆိုရင်
ဘာဖြစ်လို့မတ်ပြီးတော့သွားနေမှာတော့တည်ပြီးတော့သွားနေမှာတော့ပဇာရတိကတည်ရင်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 တခါတည်းပြပြထားခင်တော့မှာပေါ့ဘာဖြစ်လို့အလေးကြီးတွေတည်နေမှာစဉ်းစားကြည့်ယခုလည်းပဲယုံကြည်တော့အရှင်တန်ရင်ကြောက်မဲ့ဟာကြီးကိုလောက်မနေနဲ့ဥပမာတစ်ခုကလေကွန်းချင်းမှာမိမွေးတန်တော်လေးယုံကြည်ရစွာစွာမနေ့ခရဏာရီနောက်ကလေးကယုံကြည်တော့မိမွေးဘူးအဲသမင်းရှက်ဖို့အတွက်မိမွေးနေတာဒါပေမဲ့ဆံဝင်ဖို့ဟင်းဝင်ဖို့သွားတဲ့လူကစင်နာရီမှာရောက်စင်နာရောက်မှယုံကြည်တော့ခရဏာရီကလေးကဆင်တဲ့လို့မိမွေးဒါပေမဲ့ဘုလိဝါဒကကြုံရတယ်ခေါင်းနိုင်ဘိုးရောင်လေးဘောပြင်းထွန်စွာတိတ္ထံစွာရွာမေလို့ကြုံရတယ်။ခန္ဓာကလေးကဘုရားတဲ့ဝေကောနိုင်တယ်မလဲ။ကိုလူကစင်နိုင်မှကြောင်း။ဘာမှအလုပ်မဖြစ်ဘူး။ဒါပြင်ဒီမီးဒီမီးကိုဘာဖြစ်လို့ဝေးနေမှာတော့။အဲ့ဒီသဘောပဲယုတ်ပြီးတော့ယခုနေပြီစိတ်ထဲမှာရှိသက်မြတ်အရာအလုံးဟာယုတ်ပြီးတော့ပြင်းလာတဲ့တနည်းပြင်းလို့လှုပ်ရှားလိုက်တာနော်။ပြင်းလာတဲ့တနည်းအဲ့ဒါလုံးချက်လိုက်တာပဲဒီစိတ်ရဲ့လက်တင်ရဲ့သဘောကဘာရှိတယ်လဲဆိုတော့အရာတစ်ခုကိုကြာကြာသူမဆွေးဘူးအရာတစ်ခုကိုကြာကြာဆွေးလမ်းခြင်းတက်လို့ပြုအသိရရင်ပြောင်းလာပြီဒီပန်းချက်ရဲ့ဆိုပေမဲ့နောက်တစ်ပန်းနဲ့ပြည့်နောက်တစ်ပန်းနဲ့ကြက်တာလေစိတ်ဆိုတာတဏှာလေးမှကြာကြာနေတတ်တယ်ရောဟောအကြောင်းစိတ်ဆိုတာဘယ်တော့မှသစ္စာမရှိရှိခြင်းလို့ပြောရင်လည်းနာရှိခြင်းရောဆောင်းလာဒီစိတ်ကသစ္စာမရှိသူတဲ့အသိစမ်းမြင်ကြည့်စာတိမှာလည်းဘုရားရှင်ကပြောပြီးတာယံယံတဏဘောလောဘဝိကတတရဝိနန္တိဤဓမ္မစိတ်ကဘောဓနာထုတ်တော်ဖြစ်အဘုဒ္ဓရာသစ္စာဝန်ထင်ပါတယ်တတရတတရဘိလန္တိထောထောအာယုံကိုအလွန်အလွန်သဘောကျပါလေထောထောအာယုံကိုဘယ်အာယုံမဆိုလာသမြတ်အာယုံသူနဲ့အစဉ်ကြည်တဲ့အာယုံအကုန်လုံးသဘောကျတဲ့သဘောရှိဒါကြောင့်ယုံကြည်လို့စိတ်ကနှိမ့်စေနေသမြတ်ပြောပြနေသမြတ်မှန်မဟုတ်အဲ့ဒါတရားတခဏတာခံစားခြင်းပဲဖြစ်တယ်တခဏတာအလိုမကျမှုပဲဖြစ်တယ်အတိတ်ကိုကြည့်ရင်ဖြစ်ကထွက်ပြီလားယောဂီတို့ကပြည့်သွားပြီတော့ဒီစကလုံးကိုမတော့အင်ဗီဒင်တက်တည်ပြတာယနေ့စဉ်းစားကြည့်ဘဝကလေးကအလိုမကျမှုကဒီကနေ့ကြည့်အကျဉ်းရေပေါင်းရေတွက်လို့မရဘူးဘလို့ပြောက်သွားတယ်စဉ်းစားကြည့်ဖြည့်ရှင်းလိုက်တော့ပြောက်သွားတာရှိရင်ဒီအတိုင်းပြောက်သွားတာပုံများအကြောင်းအရာများကြီးအလိုမကျမှုတည်းတည်းတနည်းတနည်းအလိုမကျမှုဟာအကျဉ်းပေါင်းတရားမကတ်ဘူးတည်တည်တည်ရများကြီးဆိုပါစို့ယုံကြည်လို့အဲဒီနေ့တရားနာဖို့သွားကြကိုယ်တရားသွားတရားကဘာပေါ်ရောက်တယ်တရားကမလာသေးဘူးအဲ့ဒီမှာဘာဖြစ်လဲလုံးမကြမ်းမှုဖြစ်တာအဲ့ဒီကလုံးမကြမ်းမှုကပြင်းပါပြီးတော့မရှိတော့တာရှင်မကန်ထားဘူးတချို့ကလည်းကြတော့အရေးကြီးတယ်ထင်ပြီးတော့တာရှင်ကန်ထားတဲ့အရာတွေရှိဒါတွေလည်းပဲအရှင်တန်တော့ပြောက်ပါတယ်ယောဂီတို့ယခုစဉ်းစားကြည့်နောက်ခဲ့တဲ့တစ်နှစ်ကပူလောင်ဖို့ယုံကြည်တော့ဖြည့်ရှင်းရသေးဘူးယခုစိတ်ချင်းမရှိတော့စိတ်ချင်းမရှိတော့အဲ့ဒါဒီအရှင်တန်ရင်ကြောက်သွားတာယုံကြည်တော့ပူလောင်နေတယ်ဆိုပါစို့စိတ်မူထမ်းဖို့အာနန္ဒသမီးတော်ဘာသာအရင်ကကုသသမီးမပါတော့အေးစစ်စစ်ကုသသမီးပါတော့ကပူလောင်နေတယ်ဒီဓမ္မကုသသမီးစိတ်မူထမ်းလိုက်တော့အေးချမ်းသွားတယ်မထမ်းရသေးဘူးဒါမှမဟုတ်စိတ်မရှိတော့ကြံကြံမကင်ထားတယ်ဆိုတော့ကစိတ်ဆိုတဲ့သဘောဟာဘယ်အရာပေါ်မှာဘယ်အာယုံပေါ်မှာမှသ
စ္စာမရှိတဲ့အမျိုးအာယုံသိကိုပဲလိုက်လိုက်ပြီးတော့ခံစားခြင်းတဲ့သဘောရှိတယ်။ဒါကြောင့်ဝေဟာမအကြီးကြီးတွဲပြီးတော့တစ်ခါတည်းကျက်တယ်ငှက်တယ်ဝင်းတယ်တော့အစာတွေကျွေးမနေနဲ့။ဘောနာကြီးကမိုးရွာမှာတိတိကြီးတဲ့ဈေးသွားတဲ့လူကလည်းစင်နိုင်မှရောက်မှာတော့တိတိရဲ့သားနဲ့ဘာဖြစ်လို့ခန္ဓာတိုင်းကလေးကမိပွေမိထိုင်ဆောင်နေမှာတော့အရှင်တန်ရဲ့မိုးရွာတော့ပြည့်တယ်တော့ပြည့်သွားမှာအဲ့ဒါဒီကိုယုံကြည်တော့စဉ်းစားကြည့်ဒီကိုယုံကြည်တော့ဒါကြောင့်ခေါင်းထဲမှာရှိတဲ့မြတ်အရာအားလုံးကိုထောက်လိုက်အားလုံးကိုထောက်အေးစစ်စစ်ပဲတရားနာရတဲ့ဆိုပြီးတော့လည်းဟန်ကြီးပန်ကြီးနဲ့တောင့်တင်းပြီးမနေဘူးတရားဤဆိုတာတည်းပြောင်းဝိုင်းဖွင့်ပြီးတော့ဒီစကားရှင်းလုပ်တယ်လို့လည်းမှတ်တာတရားတရားတော်မင်းဆိုတာနဲ့ယုံကြည်တော့ဘာလန်းကြီးဒီကဆေဝန်းကြီးရဲ့ဘုန်းကြီးကတခါတရားတော်ကြီးကံပြီးထိုင်တော့ဘုန်းကြီးကလည်းမတော့ရင်ညင်ပြီးတော့တဏှာမလောက်အောင်ရေလုံးပိတ်ထားမလောက်နဲ့ဘုရားကြီးစေခမထဆိုတော့အဲ့ဒါကြီးအဲ့ဒီဘုန်းရဲ့ကြီးမှာစိုးရင်မှုတွေပါနေအဲ့ဒီဘုံရဲ့ကြီးမှာပူလောင်မှုတွေပါနေတယ်။ဒါကြောင့်တရားစကားမတူမှမသွားကြည့်။တရားရဲ့ဘုံတော့လူနဲ့ဆိုတဲ့သွားမှာပေါ့အဲ့ဒီပုံစံကြီးက။ဘာမှမသိဘူးလေမလောက်ရဘူးတဲ့တဏ္ဍာ။ဒီကဒုက္ခနဲ့ညောင်းနေမိခါကလည်းတိုက်တယ်။မလောက်ရဘူးဆိုတော့မလောက်ဘူးတဲ့တရားရသွားတဏ္ဍာ။တခုမှမတူဘူးတရားထိုင်တဲ့လူကမထိုင်တဲ့လူထက်တော့ပါ။ဉာဏ်ဉာဏ်နဲ့ပုံများနေတယ်တချို့။ဘာမှမတူဘူး။ယောဂီတို့လည်းပြုခုနေတယ်။တရားထိုင်တဲ့လူကလည်းမထိုင်တဲ့လူလည်းဉာဏ်ဉာဏ်နဲ့တည်းပုံများ။ဒီများထိုင်တဲ့အတင်းကပြောတတ်တယ်။တကယ်တော့တရားတော်ထိုင်ပါ၏။တရားဆိုတာဟောတရားနဲ့မှတ်နေတာပြောတာမဟုတ်ဘူး။တရားစကားလေးမှာတော့လာထိုင်နေပါ၏။မျိုးပြီးတော့ဘုန်းကြီးပြောရှင်တာပြောတော့ဘာမှနားမလည်ဘူးနဲ့ဆင်းမဖြစ်ဘူး။ဒီတိုင်းပြန်။လူမြင်ခွင့်တော့ကောင်းတာပေါ့တရားစကားပြန်လာတယ်။အဲမျိုးပြီးဒီလက်ထိုင်ပြီးဒီတိုင်းစားပေါက်ပြီးပြန်ဘာမှမသိနိုင်အဲ့ဒီလိုမျိုးကတော့ဟောဒီပုံလို့ပဝန်းကျင်မှာအများကြီးတနိုင်ငံလုံးပဲမြန်မာတနိုင်ငံလုံးဘယ်သူမှလည်းတရားရသွားတယ်လို့လည်းမကြောက်တင်တာတင်သွားတင်တာတင်သွားတယ်တရားရသွားတယ်လို့လည်းမကြောက်ဘူးကိုယ်ရပဝန်းကျင်မှာပြန်ကြည့်ဒါကြောင့်ယုတ်ကြီးတို့တရားနာနေဆိုရင်ပဲတည်တည်ချာချာနာဖို့လို့လေဘာပြောတာလဲဘာလုပ်ရမလဲဘလောက်ကြာမလဲဘုံဘုရားကဒီလိုတွေ့တာအဲဒီရောထိုင်ပြီကံရှင်ပြပြောတဲ့အတိုင်းထိုင်မဟုတ်တပည့်တော်ဘလောက်လုပ်ရမလဲဘယ်နိုင်ထိုင်ရမလဲဘယ်နိုင်ထိုင်ပြီးရင်ဘာဖြစ်သွားမလဲအရှင်ကြံဖြစ်သွားမှာပါလို့လည်းမကံဘုရားတို့ထက်ခံပြီးဆရာကြီးတမန်တော်မေးဘူးတပည့်တော်ကယဟန္တာကြီးဖြစ်ရှင်တာရှင်ပဲယဟန္တာဖြစ်အောင်ပြန်လိုက်တာအစွန်စားရင်းနဲ့ဆိုတော့ဆရာကြီးကမပြောလဲဆိုတော့ပြန်ပြီးအသက်နဲ့လည်းနဲ့အလေးချတော့နိုင်လားအခုနေ့တိုင်ကခုန်ရှားရည်တယ်လို့တရားနာရမှာကျရီအရဆွမ်းငန်းစီလာခဲ့တဲ့လက်ခံပြီးဝင်ခွင့်ကအဲ့လိုစစ်တာတရားရဖို့အတွက်အသက်သိခံနိုင်လားအခုစင်တဲ့ဘုရားဘုန်းကြီးဆိုတော့ဘာမှတွေ့စရာလည်းမရှိဒါဖြင့်ယောဂီတို့ယခုခေါင်းထဲမှာတစ်ခုခုကိုဆွေးနေမိစိတ်ကအဲ့ဒီနာဘဲရောက်နေမယ်ဆိုရင်အခုကပြောတဲ့ဤအတိုင်းယုတ်ကြီးတော့အားလုံးကိုဟိုပတ်ထုတ်လိုက်အရှင်တန်လေးပြောင်းအောင်ပဲဘာဖြစ်လို့လောက်နေပုံဒီဝေးဒီမီးကိုဘာလို့ပွင့်နေလဲကိုယ်နိုင်ဘူးမိုးရွာပါလေစင်နိုင်မှဈေးတင်ကတော့အခုကိုယ်နိုင်မိုးရွာပြီးတော့မှမီးပွင့်နေမှာပေါ့ယခုလည်းအဲ့ဒီတော့အရှင်တန်ပြောင်းသွားမှဟာကြီးကဘာဖြစ်လို့အရှင်တန်ကြာကြီးထိုင်စိတ်ကအလေးအလေးပြီးတော့အလေးခံနေမှာတော့ဒေပြီးတော့အလေးခံနေမှာတော့
ုံကိုကိုကိုပဲသိစစ်နေကိုပေါ့ကိုဓာတ်နဲ့ထုတ်ပြီးတော့နာလိုက်တာနာလိုက်တာလို့ပေါ်နေတဲ့လူရုပ်ပြီးတော့ဘလို့ဖြည့်ချင်းနေစဉ်းစားကြည့်ဒါအရိယာသူတို့ကောင်းတို့ကရုပ်ပြီးတော့ကိုအမြင်အဲ့ဒီအမြင်ကိုဓာတ်လေးပေါ်အတွက်ယုတ်ပြီးတော့ကိုယ်ကောင်ကဓာတ်နဲ့ထုတ်ပြီးတော့နာလိုက်တယ်လို့နာလိုက်တယ်လို့ဟောနေတဲ့လူကိုယုတ်ပြီးတော့ဘာပြန်ပြောမနေလို့စဉ်းမဲမနာစီခြင်းရင်မဲမထိုးနေတယ်ကွာလို့ပြောအဲယခုလည်းပဲမဲစိတ်ချမ်းသာခြင်းနဲ့ဆိုရင်ဘာဖြစ်လို့အဲ့ဒါကြီးကြီးခေါင်းတဲ့ချင်းအချောင်းကြီးကြီးချမ်းပြီးသွားနေမှာတော့နေနေတော့တည့်ရဲ့သားနဲ့ဒီခေလုံးကြီးချမ်းသွားနေပါဘူးလံလေးကလမ်းခင်းပေါ်လောက်ထားတဲ့ဂေလုံးကြီးတို့ကိုထမ်းပြီးတော့ပိုက်တာ30 30လောက်လေးတဲ့ဂေလုံးကြီးကိုထမ်းပြီးတော့ယူပြီးတော့သွားတယ်။အိမ်ရောက်နေဒီဂေလုံးကြီးတို့ကဘာမှလုပ်လို့မရဘူး။ကြောက်စင်းနေမဟုတ်ဘူး။ဘယ်သူမှလည်းဒီဂေလုံးကြီးတို့ကိုရောက်လို့လည်းမရဘူး။အဲ့ဒါကြီးကိုအလေးသေးအလေးခံပြီးတော့ထမ်းသွားနေယူပြီးတော့ကိုယ့်ကိုယ်ကိုလေးလာပဲဖတ်တယ်။ဘယ်သူစီမံမှယေရှုတင်မခံရဘူး။အဲ့ဒီတော့ယုံကြည်ရုပ်ဘာမှမဟုတ်တာကြီးကိုစိတ်ချင်းသိပြီးသွားနေဘုသူစီမံမှာယေရှုတင်မခံရဘူးအဲ့ဒီစိတ်နဲ့သိသွားယမန်မင်းကြီးကလက်ပြီမပေါ့ဘူးအကြမ်းမဲ့ကလည်းမျက်နှာတနာလိုက်တာကွာဆိုလက်ပြီကိုခေါ်မှာမဟုတ်ဘူးမင်းလူမိုက်အယူကျဘောတခေါ်သွားဆိုပြီးတော့အပင်လေးပုံကိုပို့လိုက်မှသာပြင်းစင်စံကြည့်ယောဂီတို့လောက်တာဘုသူစီမံမှမျက်နှာမရဘူးကိုယ်ထဲတရားဆင်းရဲတဲ့ပုဂ္ဂိုလ်တွေကလည်းကိုယ်ပေါင်းကိုဓာတ်နဲ့ထိုးတဲ့ပုဂ္ဂိုလ်တော်မြင်နေပြီဒါပြန်တိုင်းဓာတ်ကြီးဘာလို့ပါလဲလူပြင်းလိုက်မင်းပြင်းလိုက်တင်းနေတော့အဖြစ်ထွက်တာဟုတ်စိတ်မှချင်းပြီးတော့ခံစားနေခြင်းဒီအဖြစ်ထောက်နေတာမဟုတ်ပုဂ္ဂိုလ်ကတတ်နေတာပုဂ္ဂိုလ်ကိုတတ်နေတာအဖြစ်ထောက်နေတာမဟုတ်အနာဂတ်ဆိုတာတွေးရမယ်လေမယမ်းလို့ရှိဟုတ်တယ်အနာဂတ်ဆိုတာစီမံခန့်ခွဲရထိပ်ပြီးတော့ပူလောင်နေရတဲ့အမျိုးမဟုတ်ဘူးပစီမံခန့်ခွဲဖို့ပဲအဲ့ဒါကြီးတွင်းပြီးတော့ပူလောင်နေတာဒီစီမံခန့်ခွဲနေတာပေါ့စီမံခန့်ခွဲတာလည်းတော့မကြောက်ဘူးစာရုပ်ပေါ်မှာရှက်ပြီးရေးကြည့်တယ်ဘာလို့လဲဘာလို့လဲဘာဖြစ်ဘာလာလဲပြီးအဲ့ဒါစီမံခန့်ခွဲတော်ရှင်တရားထိုင်ဖို့အတွက်တရားထိုင်နေဆိုတာကတော့အစင်မြင်ဆုံးအလုပ်ဖြစ်သွားအစင်မြင်ဆုံးပဲဘုရားဘုရားမှာဒါမှဆိုရင်အစင်မြင်ဆုံးအလုပ်သူရဲ့ရှိမှဒါနပူဇံခြင်းဒါနအလုပ်ရှိတယ်ကိုယ်နဲ့တော့ကိုယ်စောင့်ခင်းခြင်းဆိုတဲ့သီလအလုပ်ရှိသီလဆိုပြီးတော့လည်း၅ပါးလို့ယူလဲ၉ပါးလို့ယူလဲပြောချင်တာပြောရတာသီလမဟုတ်ဘူးလို့ယောက်ျားသီလတွေကျိုးပါတတိယဝိနည်းကြီးကြီးလက်အဒေါသတွေဖြစ်တဲ့လောဘတွေဖြစ်တာအဲ့ဒါတိဋ္ဌကျိုးတွေအဲ့ဒါတိဋ္ဌကျိုးတွေတိလကကိုယ်နဲ့တော့ကိုယ်ဆောင်ထင်းဖို့ကိုယ်ကိုယ်လေးမဟုတ်တာမလုပ်နဲ့တော့ကိုယ်လေးမဟုတ်တာမလုပ်နဲ့ကိုယ်ပါတိလယူမဖို့အိမ်မှာဘာမှမကောင်းတာကမလုပ်ဘူးမကောင်းတာကမပြောတဲ့နေ့ဒီအဲ့ဒါတိလလုံတဲ့နေ့ဘာဘာတွေကိုဘာတွေယူနေမှာမဟုတ်ဘူးမယူရင်လေဒီလကလုံပြီတာဒီလဆိုတာယူလိုက်မှစောင့်ထင်းရတဲ့မျိုးမဟုတ်ဘူးမယူလေစောင့်ထင်းယူလေစောင့်ထင်းဘာဘာဘာပဲယူထားတယ်ကိုဘာဒီလတွေကတမန်တော်ထပ်တိုးပြီးတော့စောင့်ထင်းခြင်းတွေရတာပဲကိုဘာဒီလမှာကိုကခဏမှပဲစောင့်ထင်းနိုင်တယ်ခဏမှဘုဟုတော့ရတဘာပြည့်ပြီဆိုတာနဲ့အကုန်ဖြစ်တော့ဒီသဘောမဟုတ်ဘူးငါးပါးမှလည်း၄ပါးပဲစောင့်သိနေရင်၄ပါးဘုက္ကုရတာပဲငါးပါးမှတဘာပဲစောင့်သိနေရင်တဘာဘုက္ကုရတဘာပြည့်တာနဲ့အကုန်ပြည့်ပြီငါတို့ကျန်တဲ့ဟာလေးကြီးပေါ်လိုက်ကြောမယ်အင်းကြီးတဘုံမျိုးမဟုတ်အဓိကတော့တိဒဆိုတာလေကိုနဲ့နောက်ကိုစောင့်သိဖို့ကိုနဲ့နောက်ကိုစောင့်သိရင်အန္တရာယ်ကင်းတယ်လောကပြောချင်တာပြောရင်အန္တရာယ်မကင်းဘူးဘုရားလုံးကျင်တာလုံးရင်အန္တရာယ်မကင်းဘူး။ဒါဘုရားဘာသာရဲ့အရှိခံသဘောတရား။အရှိခံသဘောတရား။
바로래서는신비고도하고도시간도보냐띠띠나리네여기도띠야미로태니나무려복자마다의도보가수당내와담모호부저러면내가복자마다마수당니자바피야바로냐피야바로이수당내와담모호감마와다감마서는알롱롱바로뷰알롱롱내와다수당내와담모호ဒါပြန်ကိုလောက်ထားတဲ့အလောက်ကလည်းပုံပေါ်အကျိုးပြန်ပေးရုပ်ပြီးတော့ဒီဘဝလူထားတန်းထားရင်နောက်ဘဝတော့ဟောတတိမိဖတ်စီမှာဖြစ်ကောင်းဖြစ်မှာနောက်ပြီးတော့ကိုစည်းပွားရေးလောက်တဲ့မြန်အောင်မြင်တဲ့အကျိုးအမြတ်ကြီးရမှာဒီတိုင်းထိုင်နေလို့တော့ဝိဇ္ဇာနဲ့လာမှာမဟုတ်ဘူးဖြောက်ဖို့ကံပါတဲ့ပုံပေါ်ကခြိတော့သွားထိုးရမှာဒီဇာရွေကြီးကတော့ဘိုးဘွားပြုတ်ကြပြီးတော့ထိပေါက်သွားတဲ့လူတော့မရှိဘူး။ဒါကိုနေရောက်ရတယ်။ကံကတော့သူ့ဟာသူပါလာမှာပေါ့။ကံကတော့သူ့ဟာသူပါလာတယ်။ဒါကြောင့်ဒီကကံမဝါဒဆိုတော့အလုံးလုံးတဲ့ဝါဒ။ကိုယ်အတွက်လည်းလုံသူတို့ဘာအတွက်လည်းကုညီပေးတဲ့ဝါဒ။အဲ့ဒါလေအလုံးလုံးတဲ့ဝါဒ။ကိုယ်နဲ့မကောင်းတာမလုပ်ရင်ဘာပြဿနာမှမရှိဘူးအဲ့ဒါကံကောင်းပြီ။နောက်နဲ့မကောင်းတာမပြောရင်ဘာပရမဏမှမရှိဘူးအဲ့ဒါကံကောင်းတယ်ဒီ။သူများကပေကံလူတန်းတဲ့ပုဂ္ဂိုလ်ကဗေနာသွားသွားမျက်နှာသာဖွင့်နေတယ်။သူများစီကပြန်ပုဂ္ဂိုလ်ပြန်ပေးဖို့လေဝမ်းမနေကြဘူးပေါ့။အဲ့ဒီလိုအကျိုးတရားတွေပဲဒါကြောင့်ကံမဝါဒဆုတောင်းတဲ့ဝါဒမဟုတ်ဘူး။အရှုကယခုခေတ်မှာမလုပ်ရလဲဆိုတော့ဗီဇာရအောင်ဗီဇာရအောင်လို့ဘုံတို့တွေဘွားတွေမဟာသမယတုတ်တွေရွက်တွေပဋ္ဌာန်းတွေရွက်တွေမပြောရင်ဘုံတို့ကတော့မကျိမ့်ဘူးရလေမရဘူးလို့ပဲအမခန့်ကြည့်မရဘူးသိချာတယ်မရဘူးရရင်လည်းပဲပဋ္ဌာန်းရွက်တာလည်းမဆိုင်ဘူးကိုယ့်ဟာကိုယ့်ဟာကံကောင်းလို့ရတော့ဝိကကတေစလာကြီးကလည်းဓမ္မစိတ်ကြောင့်တော့မရွက်ဘူးဘုံဘုံမြေတဲ့ပြောဘေနံဘောမဘေနံကတော်စီမံမဘုန်းကြီးကလူတီပွေလေးမတင်ဘူးဘေဘုန်းကြီးစီကမံမံလေးပရိတ်ကျိုးလေးမယူဘူးခေါင်းကိုလည်းအဟုတ်မခံဘူးသူခရစ်ယာန်ကြောက်နေသူသွားတာမတွေ့ဘူးဒါပေမဲ့ဘာလို့လဲဆိုတော့သူအလုံးလုံးတယ်အလုံးလုံးတည်းအလုံးလုံးအလုံးလုံးလို့ကြီးပွားတယ်ဒါလေးအိုင်ဒီယာကောင်းကောင်းနဲ့အလုံးလုံးသူများကလမ်းချရင်သူကဘယ်လိုသွားရင်ကောင်းမလဲ။ဒါကတော့စဉ်းစားတယ်။သူများကလည်းစီးရင်လည်းမစီးသေးတော့ဘယ်လိုဖြစ်မလဲစဉ်းစားတယ်။သူများရိုးရာအတိုင်းအဲ့ဒီမလို့သူများစိတ်ဝင်လို့ကိုယ်စိတ်ဝင်တာပေါ့။သူများအာဂတကိုလက်ကပါကိုဒုံးကြီးနေတယ်လို့သူလိုက်တင်တာပေါ့။အာဂတဒုံးကြီးနေနေတာကြားပြီးပုံတော့ဝိတ်နေကလေးကဖြစ်တယ်။ဒါမှမအောင်မြင်ဘူးလေ။သူတော့ကမကြားသေးဘူးအောင်မြင်သွားသရဏကယုတ်ပြီးတော့ယုတ်ပြီးတော့ယုံကြည်မှုကတချို့ဟာတွေကလွင်နေတယ်အဲ့ဒါတွေကတရားမရခြင်းရဲ့အကြောင်းပဲဒါဖြင့်ဘာအကျိုးမှမရှိဘူးလားလို့မေးတယ်ပယံကြီးဆိုတာဂုံတော်ကိုရွတ်ပြီးတော့တစ္ဆာဆိုတာကျမ်းမှာရှင်းတာပါစေအချင်းချင်းတို့ဘုရားကောင်တရားကောင်တန်ခါကုံတော်ကြောင်းတရားဝါပြကျမ်းမှာရှင်းတာပါစေလို့မြစ်တာပေါ့အဲ့ဒါနဲ့ဒီစာရတာလည်းဘာမှမဆိုင်ဘူးမြတ်တာသူများကမြတ်တာစိတ်ထားရင်တော့ပုဂ္ဂိုလ်လူရှိနေတဲ့ဘုံမှာပေါ့လူရှိလူခင်ဘုံမှာတဏ္ဍာကလည်းရှိတယ်တော့အန္တရာယ်ကင်းပြီးစသည်ဖြင့်ဒီအကျိုးတွေရှိတယ်ပြီးတော့ယေရှုအပံမှာဘာအကျိုးရှိတယ်ဆိုတော့စိတ်ကြည်လင်တယ်စိတ်ကြည်လင်ဒါဟာဘုရားရဲ့စိတ်ကိုကြည်လင်ဖို့အတွက်ဒါ psychology နည်းနဲ့ဆိုရင်ဒါလိုအပ်တယ်ဘောကိုယ့်ရဲ့ဥပမာဆိုတော့အိန္ဒိဘာသာကိုကိုယ့်ကိုယ်ရဲ့ပုဂ္ဂိုလ်ကလည်းဟိန္ဒူနာဘုရားကျောင်းကိုသွားပြီးတော့လို့ရေမာတွေလောင်စီမီးတွေဖန်လိုက်ရသူ့ရဲ့စိတ်ထဲမှာနည်းနည်းကြည်လင်သွားတယ်။အဲအဲ့ဒီတော့ဘုလို့ယခုလည်းကကိုယ့်ရဲ့ကိုယ်မှာကပထမပယက်ကအထောက်အမြတ်ထားတယ်။အထောက်အမြတ်ထားတဲ့အတွက်ကြောင့်အဲ့ဒီဟာကိုရွေးလိုက်တာနဲ့စိတ်ထဲမှာကြည်လင်သွားတယ်။ဘယ်ရင်မထမ်းရွေးမှစိတ်ကြည်လင်တာမဟုတ်ဘူးလို့ဟိန္ဒူလူသားတွေကလည်းဟိန္ဒူဘုရားကျောင်းသွားတဲ့စိတ်ကြည်လင်တာတွေရှိတယ်။ဘုဇလင်ကလည်းဘုရားရှိခိုးလိုက်ရင်စိတ်ကြည်လင်တယ်။
အရဟံကလည်းသူဘုရားရှိခိုးကြောင်းသွားလိုက်ရင်စိတ်ကြည်လင်သွားတာအပြစ်တွေကင်းသွားတယ်လို့လို့ဒါမော်တီဗေးရှင်းဖြစ်သွားတယ်မော်တီဗေးရှင်းဖြစ်သွားတယ်ဒါနေရာတိုင်းမှာရှိတယ်ကိုတရားလေးငါတို့တရားရလို့စိတ်ကြည်လင်တာဟောကိုယ်လည်းစိတ်ကြည်လင်ဘူးလို့တော့မထင်ဘူးတို့လည်းသူနီးသူဟန်နဲ့စိတ်ကြည်လင်သွားဆိုတော့အဲ့ဒါကြောင့်အမြင်တွေကိုလည်းလုံးဖြစ်လို့မရဒါဆိုရင်ဘုရားတော်ဗျာမတန်ဗျာကြီးကတော့ဒီဘုံတော်ဘုရားကိုတရားကိုတန်ခါကိုလူကိုရွတ်ပြီးတော့တစ္ဆာဆိုလိုက်တာပို့တွင်ရောသူများတွင်ရောပဋ္ဌာန်းဆိုတာဝိပဿနာပဲခန္ဓာဒီမှာယုံနာကိုကြည်တာစင်ကျင်တာဒီယုတ်ဒီနံကဟောဟိတုပစ္စည်းကြောင့်ဖြစ်ပါ යි အာရမဏပစ္စည်းကြောင့်ဖြစ်ပါ යි ဒီပတိအနန္တရဒီလိုအကြောင်းကျိုးကိုစင်ကျင်တဲ့အရာတရားထိုင်တာပဲမဟာသမယတောက်ကတော့ယောဂီတော့နတ်တည်းရဲ့အမည်ကိုပြောပြနေတာမဟာသမယတောက်ဆိုတာဘုရားရှင်ကတို့ရင်ချင်းမှာယန္တာတွေကတရားဟောခါနီးနတ်တွေကလည်းနာဖို့ဆိုပြီးတော့ကြွအဲ့ဒါကဟောတောင်ဘက်ကတော့ဒိဋ္ဌိကြီးလာပြီးမြောက်ဘက်ကတော့ဒိဋ္ဌိကြီးလာပြီးတော့ထိုင်ပြီးတော့နန်းတို့ရဲ့အမည်ကိုထောက်ဖို့ပြီးတော့ပြောနေတာအာမြေဆောင်တမင်ကြီးလာပြီမိုးဆောင်တမင်ကြီးလာပြီစသည်ဖြင့်အဲ့ဒီလိုပြောယခုယုတ်ပြီးတော့အဲ့ဒီလိုမလာမင်းနဲ့လာပြီလာပြီတော့ပေါ့ဦးချင်းမှထိုင်ပေါ်နေတာယုတ်ပြီးတော့စဉ်းစားကြည့်မြန်မာလူကအဲ့ဒီတိုက်ပြီမရှိမြန်မာလူကအဲ့ဒီတိုက်ပြီမရှိတာတောင်ဘက်ကဗေဒံမင်ကြီးလာပြီမြောက်ဘက်ကဗေဒံမင်ကြီးလာပြီတော့ထိုင်ပြောနေတဲ့တသုံးလုံးရဲ့တိုက်ပြီပါအဲ့ဒါယုတ်ပြီးတော့ဒီမှာထိုင်ရွက်တယ်တောင်ဘက်ကဗေဒံမင်းကြီးလာပြီမြောက်ဘက်ကဗေဒံမင်းကြီးလာပြီအဲ့ဒါကတော့မြန်မာလိုထိုင်ရင်သိချာရဲ့ယုတ်ပြီးတော့ဘာယူတော့ပြောမှသိချာပါဠိဆိုတော့ဘာလို့မှနားမလည်ဘူးတိုင်ရတော့နားမလည်တော့ထိုင်ရတာကိုဘောသူကဘုရားတရားလုပ်နေတကယ်တော့ဘုံဘုံအမြင်ကတော့ဘုံဘုံအမြင်တော့ကတော့ယူနေတာယူနေတယ်ဆိုတာဒီဘာသာရေးအဲ့တစ်ခုကဖြစ်နေတယ်တကယ်အမြင်မှာတကယ်လက်တွေ့ဘိုင်းတော့မရောက်ဘူးလက်တွေ့ဘိုင်းတော့မရောက်ယုတ်ကြီးတော့အလွဲအလွဲတကအလွဲဆိုတာဘုရားဘာသာပဲကိုထင်တာကိုတော့ဘုရားဘာပြောပြောမယူစိတ်အဲဒါကဘုရားမပြောဘူးလားဒါပဲဘုရားပြောတာတော့မရောက်ဘူးဆရာတရားကတာလမ်းညွှန်ပေးလိုက်ရင်ယုံကြည်ခြင်းနဲ့အကုန်လုံးထားအကုန်လုံးထားဘုရားဘာသာဘုန်းကြီးတို့တော်များများကလည်းပဲဒီညာတော့မတတ်ကြဘူး။ဝိငရေကပါဠိတည်းကြီးလာတာဘာမှမသိဘူး။တိဗ္ဗံကရေထွက်တယ်ဝိတ္တင်နေတာပဲ။တောင်ကရေစည်းကြောင်းမမြင်ဘူးရေတွေပွက်နေတယ်ဟေး၎င်းပွက်တယ်ဆိုဝိတ္တင်ရတာပဲ။တိဋ္ဌာကဒီလိုရေစည်းလာမှရေထွက်တယ်ဒီလိုကြောင်ကြားတွေကရေထွက်တာမသိဘူး။မသိတော့ဘာလို့တည်းဒါ၎င်းပွက်တာတဲ့ဟေးခြံစည်းရောခပူဇော်ကြဆိုလူကြီးကလည်းဘုရားဘာသာဆိုတဲ့လူကလည်းဘာမှမသိဘူးအားလုံးတန်းစီပြီးတော့အဲ့ဒါထိုင်ပြီးတော့ရှိခွင့်တယ်။ဒါကမေတ္တူကြီးကပါရေထွက်တာကြီးကိုလည်းတခါလို့ပြောလို့ပြော။သေပင်ကရေထွက်ရင်ပုံစံကျတဲ့တန်းနေတာတခါတည်းကပြောပဲနေစိတ်ပင်နဲ့မှရာဇမတ်တွေကသေပင်တော့ကောင်းမနေရဘူး။ယောဂဇုကပြေးရအောင်ခွန်ကြီးကိုယ်တိုင်တိုင်ရှိခေါ်တော့မှာ။သေပင်မှာရှိတဲ့ယောဂဇုကဟာဒီခွန်ကြီးဘာလို့တာဘာလို့ငါတော့မရေးကြည့်တော့သောယောဂဇုံနေစရာထိုင်စရာမရှိဖြစ်လူတွေကလည်းပူဇော်ကြပတ်ပတ်တန်းကြရင်နဲ့ပတ်သက်ရင်တကားပဲဒါပုံတွေတွေ့တာရင်နဲ့ပတ်သက်ရင်တကားယောဂီတို့ကပူဇော်လေးမြင်ဦးလိမ့်မယ်ဘယ်နှခါရေးအဲ့ကြီးချင်းမှတကားပူဇော်မြင်ဦးလို့ဒီဒီတပေတော့မနဲ့တဲ့ရင်ချင်းမှပဲတကားပူဇော်မြင်ဦးကြားဦးလို့ပိနေစေလောက်တဲ့တဲ့ကံကြီးချင်းမှာငကားပူပြီးတော့ရေကူးသွားတာဘယ်နှကားမြေဘူးတကယ်ဆိုရင်ကူးကူးတော့ပါလေဆိုတော့အဲ့တော့အလိန်ဝါးနေတဲ့အများကြီးအလိန်ဝါးနေတော့နိုင်ငံချမ်းမှာတက်ဘူးတော့နန်းချွတ်ရတဲ့နန်းတော်မရှိဘူးအမေရိကန်မှာမရှိဘူးယူဘာမှာမရှိဘူးမြန်မာနိုင်ငံမှာရှိတယ်အာရှတိုက်ပြီးဘက်ကထိုင်းတော့ပါတော့ရှိအဲ့ဒါရှိတယ်ဆိုတာကလည်းပဲအောက်လန်းကြီးကအောက်လန်းသမားတွေအဲ့လိုတစ်စည်းတစ်ရည်နေတဲ့အမျိုးမျိုးလုပ်တဲ့လူတွေကဒီတက်မှရှိရင်ရှင်းတော့သူတို့ကရှင်းရှင်းတိုက်တယ်တိုက်ပြီးတော့အဲ့ဒါရှုပ်တဲ့လူတွေတိုက်တဲ့လူတွေကအတူတူ
မောင်နီကမောင်နီဆိုတဲ့သူကဒီလူကတရင်တစ်ပတ်ဝင်သူ့အောင်လုပ်တယ်ဘာလို့ဆိုတဲ့သူကဒီလူကပြန်ရှော့ပေးတယ်ဒီလူကသူကတစ်ပတ်ပြီးတော့စားတော့နေကြတယ်အဲ့ဒီအောင်လုံးစရာတွေရောအထက်နန်းသူတို့ဒါတွေဒီလိုဖြစ်နေကြတယ်အဲ့ဒီသူတို့ဘုံမှာယုံကြည်မှုကိုယ်ပွေမှုတွေများတဲ့အခါကျတော့ဘောကောင်တွေကလည်းဝင်ဖူးတာတော့ပါတော့လောက်ပါအင်္ဂါရမဝင်ပြည့်ပါလို့လည်းဘယ်နဲ့တော့မှမရှိစေရင်ပို့လိုက်စေရင်ပို့လို့လားဘာဖြစ်တာလဲစမ်းတတ်ကြည့်တဲ့ဗီတာမင်ဓာတ်အားနည်းတခုခုရွှေ့ရင်းလို့ဒီကောင်မေ့ပြီးတော့ဘလို့ဖြစ်တာအဲ့တော့မက်ဆေ့ချ်ကျိုးစေးတွေထုတ်လိုက်ကောင်းတယ်အင်္ဂါရမလည်းတင်းချင်းကြီးတယ်လက်စေးတဲ့တည်းရည်ရှိဆိုတော့ယုံကြည်တော့အစင်းမြင့်ပေါ်သွားဖို့အတွက်အရှိခံမှလွင်နေအစင်းမြင့်ရှင်းဆန်းဆန်းလို့ပြောတာကံမဝါဒမရှိကံမဝါဒကမယုံကြည်နိုင်တဲ့အတွက်ကြောင့်အစင်းမြေဝိပဿနာပေါ့ဖို့ဆိုတာလည်းဖြစ်တယ်မပေါ့မပေါ့အရင်မတန်းရွယ်တော့အင်းကြောင့်ဆုံးထိုးရင်လည်းပဲအဲ့ဒါပါလေကိုနတ်ကြီးကသာဓုဟောတလို့လို့ပါလို့တကယ်တော့ဘောကိုအညာဝအိုက်ကိုအိုက်မပြောတော့မှပို့တာဘာတွေပုံနေလဲဘာတွေပေါ်နေလို့မပြီးသေးဘူးလားအဲ့လိုပြောပြောနေတယ်အဲ့ဒါကိုအညာဆုံးဖို့လို့တဲ့ခံကောင်းလိုက်တာလက်ကောင်းလိုက်တာအညာကသူ့ဟာသူမနဲ့ပိုင်းလို့ပါတော့ကသူတို့အရှိန်နေအရှိန်ဆိုတော့လူကြီးကဟာသူ့ကိုပြောဒီပြောဆိုတော့မနေနိုင်ဘူးပရိပထန်ရွက်တော့မိုက်နိုင်ဘူးမိုက်နိုင်တော့ကြီးတဲ့အံဖြစ်မှာပေါ့အော်ဆေးတဲ့အံလည်းမသိဘူးအဲ့ဒါကိုလက်ကောင်းလို့တော့လို့ပါလို့အဲ့တော့တွေ့ကြရယုံတာတွေ့ကြရယုံပြောရင်ဘာသာရေးနဲ့ပတ်သက်ရင်မတွေးဝမ်းမခေါ်ဝမ်းတဲ့ပြဿနာဘာသာတိုင်းမှာရှိဘာသာရေးနဲ့ပတ်သက်ရင်မတွေးဝမ်းမခေါ်ဝမ်းမပြောဝမ်းအဲမပြောနဲ့အဲမလုံးနဲ့ငရေကြီးနေမယ်အဲ့ဒီ mindset ဝင်နေတယ်တပြေတော့အဲ့ဒါလွေးဟုတ်ဘူးလေပြောလို့ရတယ်ဆိုလို့ရတယ်ဘုန်းကြီးမဟုတ်ရင်ဘုန်းကြီးကိုပြောလို့ရတယ်ကျွန်တော်ရတဲ့အကြံပေးလို့ရတယ်ဆေးတာမဟုတ်ဘူးအရှင်းချင်းရိုင်းပြတာမဟုတ်ဘူးပြောပြလို့ရတယ်ဆိုတော့ဘုန်းဘုရားအစင်းမြင့်တော်ဘာဘောတာရှေခမ်းမှာပြုပြင်စရာတွေဟာအများကြီးပဲပြုပြင်စရာတွေအများကြီးအခုတော့အဲ့ဒါတွေပြုပြင်နေတယ်တစ်နှစ်နဲ့ပြီးမှာပေါ့ဘုရားစေနိုင်ရခွေရာဇောနေခင်မဘုံတော့သမထဝိပဿနာတော့ကြောင့်ဘုရားနေနေတော့ထားလေးတယ်ဆိုတော့ဘုရားရဲ့ခြင်းစီကဘုရားခြင်းစီမျိုးပြုတ်ပြန်ဘုရားဖြစ်ထွန်းပေါ်ပေါက်လာခြင်းတည်းတဲ့ဘာအတွက်လဲလို့မေးရင်တရားဝါတွေရှမ်းပါဘို့တရားဝါဒရှင်းတာဘုရားဖြစ်ထွန်းပေါ်ပေါက်လာတယ်တရားဝါဒရှင်းတာဘုရားသာသနာတော်ကြီးကိုဘုရားကထားခဲ့တယ်တရားဝါဒရှင်းတာဘုတွေ့ဆိုတော့ယောဂီတို့ကရှင်းတာမလို့ဘုန်းကြောက်တာဘုန်းကြီးကနိုင်ငံကြီးထိုင်ပြောတယ်ပြီးတယ်တို့ဘုန်းတော်နဲ့တခါတခါတော့ပြောဖြစ်ပါတာဟောခေါင်းရင်အဲ့ဒါတည်တတ်ဖြစ်တယ်ဘုန်းတည်တတ်ဖြစ်ဆိုတော့ဘုရားရှင်ကလည်းလူသားတွေစိတ်ချမ်းသာဖို့အတွက်ပစ္စုပန်ကြောတန်တရားကြောရှိဖို့အတွက်ဖြစ်ထွန်းပေါ်ပေါက်လာတာတည်းဒါဆိုရင်ယုတ်ပြီးတော့သာသနာတော်ကြီးကိုကိုယ်ကိုယ်စိတ်ကတည်းဆိုတာပစ္စုပန်လေးရှင်းတာရမှာသာသနာလေးတော့တန်တရားလေးရှင်းတာအဲ့ဒီအကျိုးကိုယုတ်ပြီးတော့ရအောင်ယူရတာအဲ့ဒါကိုရအောင်မယူနိုင်ဘူးဆိုရင်ဒီသာသနာနဲ့ဘယ်တော့ပဲတွေ့တွေ့အလကားရစီကလည်းပေးတယ်ပေးပေမဲ့မရဘူးဘောမဆိုပါဆိုဘုရားရှင်ကပြည့်စုံပါရှင်းတာဘောတန်တရားရှင်းတာဘောပေးနေတယ်ပေးနေတယ်ဆိုတော့အဲ့ဒီသာသနာ့ထဲမှာအဲ့ဒီပေးနေတဲ့အရာထဲမှာကိုကကရုံးတုံးပြီးဘုန်းကြီးသွားဖို့တယ်ဘုန်းကြီးဝုတ်ပြီးတော့ပစ္စည်းဥစ္စာပဲလိုက်ရှာနေတယ်တရားမရှာဘူးဆိုရင်
ကျေစုပါလေမရှင်းတာဘူးတန်တရားလည်းမရှင်းဘူးဘာမှမဖြစ်ဘူးယနေ့ဇာမစရတဲ့ကလုံးတော့ခံရတာပဲဖတ်တယ်ပခုံးတစ်ဖက်မေးတာပဲဖတ်တယ်ပခုံးတစ်ဖက်ကအင်းနဲ့ပေါ်သွားနေရတဲ့အဲ့ဒါကမေးတယ်ဘုန်းကြီးကဘုန်းကြီးအစ်စ်ကအဲ့ဒါကိုကြည့်တယ်ပခုံးတစ်ဖက်မေးမေးဆိုရင်အဲ့ဒါဘုန်းကြီးအစ်စ်ပဲဒါဖြင့်ယုတ်ရည်လို့ဘုရားကပြစ္ဆုပန်တရားရှင်းတာကိုပင်ထားပြီးဖြစ်ပါလေရဲ့ဘုံဘုံတော့ယုံကြည်တော့မယူနိုင်ဘူးဆိုရင်တော့လက္ခဏာဖြစ်သွားဒါဆိုရင်ပြစ္ဆုပန်တရားရှင်းတာကိုအတွက်လမ်းစဉ်ကဒါနသီလသမထဝိပဿနာဆိုတဲ့လမ်းစဉ်ပေါ့ဒါကိုပင်ထားဒါနဆိုတာရှင်ရည်ပေးကမ်းခြင်းပေးကမ်းတဲ့ကုညီနဲ့စွန့်ကြေးတဲ့အဲ့ဒါလေတော့ဒီလားဆိုတာကိုနဲ့တော့ပေါ်ဆောင်ရင်းချင်းကိုနဲ့တော့ပေါ်ဆောင်ရင်းကိုကနည်းနည်းခက်တယ်ဒါကြောင့်ဆိုတာဒါနကိုရေစုံရှိမှထားပေးတာကန်းတာကုညီတာကဟောလွယ်ကူတယ်လူတိုင်းလောက်နိုင်တယ်လူတိုင်းလောက်တယ်အဲ့ဒီမှာလည်းပဲပေးတယ်ကန်းတဲ့နေရာမှာလည်းပဲဟောအကျိုးရှိတော့ပေးကန်းခြင်းအကျိုးဟောနေနေပဲရှိတဲ့ပေကံချက်သူရဲ့လင်းပင်အလိုက်တော်ရှိတယ်ပေကံတဲ့နေရာမှာတရှုကပြောကြအရှင်မယားတဲ့မြို့ကတော့ဘုန်းကြီးတွေမလူတော့ဘူးခင်ဗျာတဲ့စာသင်ကျောင်းတွေမိဖမဲ့ကလေးတွေပဲလူတော့မင်းတဲ့ဒါလေးကောင်းတာဒါမဲ့လင်းပင်လို့ရှိလင်းပင်ရှိတယ်ဆိုတာရတဲ့လင်းပင်ကိုယ်ပေးကမ်းလိုက်တဲ့လူကဘာအတွက်လဲဘာလို့မလဲဆိုပါစို့ယောဂီတို့ယောဂီတို့ကလူတယောက်ကိုဓမ္မနဲ့နဲ့ကျွေးတယ်အဲ့ဒီလူကအဲ့ဒီဓမ္မကိုဝါအောင်စားပြီးတော့တဏ္ဍကံကြီးသူများတော့အဲ့ကောသွားတာယောဂီတို့ပေးလိုက်တဲ့ဓမ္မကကောင်းကျိုးမဖြစ်နိုင်ကိုကတော့တတ်ပါစေလို့ပေးတာမဟုတ်ပေမဲ့လူတတ်နေတဲ့လူကဓမ္မပေးလိုက်တဲ့ယုတ်ကြီးတို့ထံပေးလိုက်တဲ့ဓမ္မကိုဝါအောင်စားပြီးတော့သူများတဲ့သွားတာသူများပြည့်စုံသွားခေါ်တယ်။ယခုလည်းပဲအဲ့လိုလေးမေကိုတော့ကြည့်ရအောင်။သာသနာကိုလူတန်းလိုက်ရင်သာသနာဆိုတာစင်ကြည်တဲ့သာသနာမို့စင်ကြည်တဲ့တန်ရှင်းတဲ့ဒီကသမဏိပညာပြည့်စုံတဲ့သာသနာမှာကြာလူတန်းလိုက်ရင်ဒီပုဂ္ဂိုလ်တွေကဘာလို့တည်းကျောင်းစားလိုက်ရင်အဲ့ဒီကျောင်းကအများအတွက်ဘုန်းကြီးတွေဘုဟုလူတွေလာပြီးတရားထိုင်ဖို့တရားထိုင်တဲ့အခါတေခေါ်ဖို့ယဟန်တန်ခါးလေးစုဝေးဖို့ယဟန်တန်ခါးလေးတရားထိုင်ဖို့ဒီကြောင့်တော့အကြောင်းပြုလို့အများကြီးအသိဉာဏ်တွေရတော့ဒါဆိုရင်ဒီလိုမျိုးကအကျိုးကျေးဇူးရှိအဲ့လိုမှမဟုတ်တဲ့ဒီကြောင်းဆောင်ကြီးကိုဘာမှမလုပ်ဘဲနဲ့ကြောင်းဆောင်ကြီးကိုပဲထိုင်အိုက်နေရတော့အကျိုးကလေးသွားပြန်တယ်ဒါသာသနာ့ချက်မှောက်ကိုလည်းအဲ့လိုရှိဘူးအလူလောကထဲမှာဆိုလည်းဒီလိုပဲဒီလူတွေကကိုပေးလိုက်တဲ့ဓမ္မကိုစားတော့ပြီးတော့ဘာလို့လဲအသက်ကြီးလာရင်ပင်ထောင်ပြုမယ်အဲဇနီးမယားသားများတဲ့ဂျွေးဝပြုစုရတဲ့အလုပ်ကိုလုပ်ဆိုတော့ကိုရဲ့ဝင်းပြူလိုက်တဲ့ဟာကပြောရရင်ဟောအတီးတီးတယ်လို့တန်ဖို့ရှိတဲ့အတီးကိုဖြစ်သွန်းစေမလားတန်ဖို့မရှိတဲ့အတီးကိုဖြစ်သွန်းစေမလားဒါကိုကြည့်ရပြီးတော့ဘုလိုဇာတိမှာပြောရတာကလေယာမြေကောင်းကိုရှာဖွေရမယ်ကိုယ်စိတ်နဲ့စမာမြေမကောင်းတဲ့နေရာမှာရှာတဲ့ရာဒါကတိဏ္ဏနဲ့ဖြစ်ပေါ်မလို့နေရာမြေကောင်းမှာကြီးရှာလိုက်ရတော့တာအီကောင်းအတိကောင်းတွေဖြစ်မှာပေါ့တိဏ္ဏနဲ့များများရတယ်အဲ့ဒီလိုပဲတိရသမားကြီးပညာရှိတဲ့နေရာဌာနမှာကိုယ့်ရဲ့လူတန်းဖို့ကိုစွန့်ကြည့်ဖို့လုပ်ရမယ်ဉာဏ်တဲ့နေရာတွေပဲတာလူကိုယ်ရေးအားရိုးစွာအဝန်ကြီးကကူညီတဲ့နေရာဖြစ်တာလောက်ပါမယ်လုံးဝမတူရမလို့လောက်ရတယ်လို့မဟုတ်ဘူးတခါတခါမှလည်းဟိုတာဝန်ဝတ္တရားဆိုတာရှိအခုတို့ရင်းနေကြည့်တော့မရဘုရားကလူလိုက်ရင်ဘုန်းကြီးကလူလိုက်ရင်ဘောကုတော်ရတဲ့မျိုးဘောလူလာတဲ့ဘောကုတော်ရတာဒါပေမဲ့တာဝန်ဝတ္တရားရေပဲတဲ့လို့လင်ပဲတဲ့လို့ဘယ်ဒါဆိုရင်တော့တော့မပြောင်းဘူးဒါလူအရှင်ချင်းလူချင်းဘောဆိုတာရှိအဲ့ဒီမှာကြတော့ကုသိုလ်ရေးနဲ့ကုသိုလ်ရေးဆိုတဲ့ပေဒံနဲ့သွားတိုင်လို့မရဘူး။လူကျင်ဝဆိုတဲ့ပေဒံနဲ့တိုင်ရတယ်။ပေဒံကလည်းသူ့ပေဒံနဲ့ပြောရှိတယ်။ဒ
တဏှာထဲမှာတစ်ခုလေးကြီးပဲကြီးလို့တော့မရဆိုတော့အဲ့ဒီလိုလေးရှိဒါပြင်ရုပ်လူကဝေးဝေးပြားပြားတော့သိနေရမယ်ဒါကငါတို့ရဲ့လူကျင်ဝတ်ဥတ္တံမပေးလို့မကောင်းဘူးလူလူတန်းရမယ်တောက်ခရောက်နေတဲ့လူတွေကိုလူလဲရမယ်ရေဝင်းတဲ့နေတဲ့လူတွေလူလဲရမယ်လေဝင်းတဲ့နေတဲ့လူတွေအကြောင်းကြောင်းတဲ့တန်းနေတဲ့ဘက်ကပြင်ပေးရမယ်အဒါတပါဒါတောင်းချူချီလို့ခေါ်တာအဲ့ဒီလိုမလုံးနိုင်တဲ့ပုဂ္ဂိုလ်ရဲ့စိတ်ဓာတ်ဟာတင်းရှားတဲ့ဒီပုဂ္ဂိုလ်တရားလေးမရဘူးလာပြီးပြီးရောကွာဆိုတဲ့အတ္တကြီးနဲ့သွားနေရဒီပုဂ္ဂိုလ်တရားမရဘူး။ဘောကောမလုံးသေးတော့တရားမရတော့ဘူး။သူ့ရဲ့စိတ်ဓာတ်ကောကမကောင်းတော့ဒီပုဂ္ဂိုလ်တရားနဲ့မထိုက်တန်ဘူး။ထိုက်တန်တဲ့အရင်ရှင်း quality သူ့မှာမပြည့်နေဘူး။အဲ့ဒီလိုလေတစ်ဖက်မှာထောက်ထားကြည့်လို့ရတယ်။ဒါကြောင့်ရုပ်ရှင်တော်ဘုရားရှင်ကတော့သာသနာတော်ကြီးကိုပုဂ္ဂိုလ်စီကတဲ့အခါမှာပြုလုပ်လို့ရတဲ့အရာကဒါနရှယ်ဒီဆိုတဲ့ဘေကံမှုစွန့်ခြင်းမှုလူတန်းမှုအဲ့ဒါပေးတာအရှင်ရှင်ကူညီမှုတောင်းတဲ့ကူညီပေးလို့ရတယ်။ကိုယ်နဲ့ကူညီပေးလို့ရတယ်။ကိုယ်မှရှိတဲ့ရည်စည်းနဲ့ကူညီပေးလို့ရတယ်။ဒီရောမှလည်းကလူသားတစ်ယောက်စစ်စစ်ဖြစ်တာမဟုတ်ဘူး။ရှိတယ်များကတယောက်လေးရှင်ရှင်ကြည့်ပြီးစားနေတယ်အဲ့ဒါလူမဟုတ်ဘူး။ကိုယ်ပါဝင်ကျင်လွားရင်လွားတယ်လို့ကိုယ့်ရဲ့ရာရေးရွာရေးမြို့ရေးတန်းရေးကြီးရေးအဲ့ဒါလေးကြည့်အောင်လေကိုယ့်ရဲ့သာသနာရေးတည်တံ့ဖို့အတွက်ဒါကိုလေးကြည့်အောင်နောက်ပြီးတော့တီလာဆိုတာစောင့်ခြင်းခြင်းပဲကိုယ်နဲ့လောက်ပေါ်စောင့်ခြင်းတာစိတ်မပါဘူးတီလာချင်းတီလာချင်းမှာစိတ်မပါဘူးကိုယ်နဲ့လောက်ကိုလေးမကောင်းတာမပြောနဲ့ဘာလို့ဆိုရဲမျိုးကသူများမကောင်းတာပြောရတယ်တော်တော်လေးသူကလောက်ကသွက်တယ်မြန်လေးမြန်လေးကိုယ်ဆိုရင်တော့အကောင်းဆုံးကိုယ်လောက်သမျှအကောင်းဆုံးသူများလောက်သမျှတိတ်မဟုတ်ဘူးလူရဲ့သဘောကဘာလို့ဆိုရဲအတ္တနဲ့ပြီးဆောက်ထားတာကိုအတ္တနဲ့ပြီးဆောက်ထားတဲ့ခန္ဓာကိုယ်ကြီးမို့လို့ကိုယ့်ရဲ့တတ္တကိုပဲကြည့်ကိုယ်လောက်သမျှအမှန်ကိုယ်လောက်သမျှတိတ်မဟုတ်ဘူးအောက်ရင်တော့ကိုယ့်အောက်မှာပဲရှိတယ်ဒီသဘောရှိတယ်စိတ်ရဲ့အတန်နဲ့ပြီးဆောက်ထားတာပေါ့။ဒါကြောင့်ယုတ်ပြီးတော့ဒီကိုယ့်ရဲ့စိတ်ကိုဘယ်လိုမွမ်းမံရမလဲဆိုတော့ဘာလို့လဲကိုယ့်ရဲ့စိတ်ကမွမ်းနိုင်ရင်ဒီတော့ကထွက်သွားတာလေ။စိတ်မှန်ရှိတယ်လို့တော့ကထွက်တယ်။စိတ်မှန်ရှိတယ်လို့ကိုယ်ကပြုလို့။ပဇံကြီးကတော့ပိတ်လို့မရဘူး။စိတ်ကိုပြုပြင်ရင်တော့ပဇံကြီးကပုံမှန်ဖြစ်သွားမယ်။ကိုယ်နဲ့ရှင်မူရာကအကောင်းဆုံးပုံမှန်ဖြစ်သွားအဲ့တော့ကိုယ့်ရဲ့စိတ်ကိုလည်းဘယ်လိုတည်ပြရမလဲဆိုတော့နိုင်ရဲ့စိတ်ဖြစ်မှာတဆင်းလိုမျိုးမကောင်းဆိုးဝါးတစ်ခါဝင်ရောက်ပြီးတော့စိတ်ခိုင်းနေပြီအဲ့ဒီတော့တွေ့မကောင်းဆိုးဝါးကြီးတစ်ခါဝင်ရောက်ပြီးတော့အဲ့ဒီမကောင်းဆိုးဝါးကအတ္တဆိုတဲ့မကောင်းဆိုးဝါးကြီးကဝင်ရောက်ပြီးတော့ပြောမယ်ဆိုမယ်ကိုယ့်အကြောင်းကိုပြောရင်မကောင်းတာပြောရင်ကာကွယ်မယ်ကောင်းတာပြုရင်ပြုံးပြုံးရွှင်ရွှင်နဲ့ယေရှုတင်နေတော့လုပ်နေအဲ့ဒီတော့မကောင်းဆိုးဝါးကြီးတကယ်ကောင်ဝင်ရောက်ပြီးတော့ရှင်နေနေတယ်ကိုယ့်ရဲ့နှုတ်ကိုထွက်ခိုင်းနေမယ်ဘယ်လိုပြောလဲလက်ကဘယ်လိုလုပ်လဲရှင်ကဘယ်လိုလုပ်လဲနှုတ်ကဘယ်လိုပြောလဲဒီကောင်ကကြိုးကန်ပြီးတော့စေခိုင်းနေတာအဲ့ဒါကိုတတိထားရင်ဒီကောင်ခိုင်းတဲ့မြတ်ပုံမလို့ဖြစ်တော့ဒီကောင်အခု100လောက်ခိုင်းရင်50လောက်တော့လောက်ဖြစ်ရင်ပြင်မယ်50လောက်တော့ထိမ့်ပြီးသားဖြစ်သွားလုံးဝကြီးထိမ့်ဖို့ကတော့မလိုဘူးလုံးဝကြီးထိမ့်ဖို့အတွက်ကတော့ဝိပဿနာတရားအထောက်မှဒီကောင်ကထိမ့်လို့ရဒီကောင်ကတော့လောလောဆယ်ကိုရအတိညာလေးနဲ့ထိမ့်ဖို့ကတော့မကောင်းဆိုးဝါးကြီးဒီကောင်ဝင်ရောက်ပြီးတော့ငါ့ကိုရှင်းနေနေတယ်ကြိုးကန်နေတယ်ဒီကောင်လောက်တည်းမဟုတ်ဘူးဒီကောင်တမျိုးပဲကြည့်တာသူ့ဟာနဲ့မမှန်ရင်ပါလဲမှန်ရင် OK တယ်ဒီကုဏကပြောခဲ့တယ်လေသူ့ဘာကပေးတယ်ရှောင်းပဲရှိဒီပေးတယ်နဲ့တိုင်းတော့ညီရင်မှန်ရင်မညီမှန်မှန်ဒါမျိုးသွားတကယ်တော့ပြောရအောင်မြင်မကြည့်ဘုံတမျိုးစာဖတ်အားနေတဲ့ဟုတ်တဘုံမျိုးဖြစ်သွားစာဖတ်အားနေရင်အတ္တတွေကြီးကြီးလာအမြင်မကြည့်ဘူးအသိဉာဏ်မရှိဘူးမရှိတော့အတ္တတွေပုံပြီးတော့အားကောင်းသွားစာဖတ်မြဲရင်ဒီအတ္တတွေကနည်းနည်းလေးဖြည့်လျှော့သွားအမြင်ကြည်လာတယ်နားလည်မှုတွေရှိလာတဲ့သဘောပေါက်လာတယ်အမှန်ကိုမြင်လာတယ်မြင်လာတော့အတ္တ
ဆိုတဲ့ဒီစုစည်းထားတဲ့အကောင်ကြီးကနည်းနည်းပြိုကွင်းသွားတော့ဘာပဲဖြစ်ဖြစ်ထိမ့်နိုင်သိမ့်နိုင်တတိထားနိုင်တယ်ဆိုတဲ့အရှင်ရဲ့မျိုးဖြစ်သွားဒါကြောင့်ကိုယ်နဲ့နှုတ်ကိုစောင့်ထိန်ဖို့ကလည်းစိတ်ကိုအဲ့ဒီအဲ့တစေတရင်တစ်ပတ်ဝင်ပူးနေတယ်ဒီကောင်ပြောသမျှဒီကောင်ကပြောလိုက်ပြောလိုက်လုံးလိုက်လုံးလိုက်လို့စိတ်ထဲမှာပုံမလုံးမင်းကိုတတိထားရင်အဘာဝနာကတော့ဒါစိတ်ကိုယာယီအဖြစ်အပိတိုင်အဖြစ်ငြင်းအေးအောင်လုပ်တဲ့အလုံးဘာဝနာမှာလည်းသမထဆိုတာရှိတယ်ဝိပဿနာဆိုတာရှိတယ်သမထကတော့စိတ်ကိုယာယီငြင်းအေးတော့အောင်လုပ်တယ်စိတ်ကအမျိုးမျိုးအကြောင်းအမျိုးမျိုးကြောင့်ဘုလောင်မရအဲ့ဒါကိုတခဏညည်းရသောအောင်လို့ဝိပဿနာကတော့အပိတန်ညည်းရသောအောင်လို့အဲ့ဒါကတော့နေခင်မှာလောက်ကြမယ်ယခုတော့ယောဂီတို့ဘုရားရှင်သာသနာနဲ့စုံလုံးတွေ့တုံးမှာဘုရားရှင်သာသနာကပေးတဲ့အရှင်ဘုရားလူတိုင်းကိုစီကိုစီရရှိခံစားစံစမ်းနိုင်ကြပါစေကုန်သတည်း